ဟန်ရဲစခန်းကသရုပ်ဆောင်မင်းအုပ်စုအမှုအတွက်ဗဟန်တရားရုံးမှာဒုတိယအကြိမ်မြောက်ချုပ်မိတ်ရမန်ထပ်မံတောင်းဆိုခဲ့ပြီးဒုတိယအကြိမ်မြောက်ချုပ်မိတ်ရမန်ဟာဇန်နဝါရီလ10ရက်နေ့ကနေ22ရက်နေ့အထိဖြစ်ပါတယ်။သရုပ်ဆောင်မင်းအုပ်စုကိုဗဟန်မြို့မှာရဲစခန်းကပါဆောင်519မြင်းဆောင်2014ပြည်မှုဆိုင်ရာဥပဒေပုံမှ302နဲ့အမှုဖွင့်စစ်ဆေးလျက်ရှိပါတယ်။အဲ့ဒီပုံမှာကိုမြို့နယ်တရားရုံးမှာရုံးတင်စစ်ဆေးလို့မရဘဲခရိုင်အဆင့်တရားရုံးမှာသာစစ်ဆေးခွင့်ရှိတာကြောင့်အနောက်ပိုင်းခရိုင်တရားရုံးမှာစစ်ဆေးမှာဖြစ်တယ်လို့သိရပါဗျ။တရုတ်ဆောင်မေအိုဆူအမှုနဲ့ပတ်သက်ပြီးစစ်ဆေးရမှာလဲပြည်စုံလူနေပါရှိနေပြီလို့ဗဟန်းမြို့မှာရဲစခန်းကမြို့နယ်မှူးရဲမှူးခင်မောင်ကြီးကပြောပါဗျ။တရုတ်ဆောင်မေအိုဆူဟာအခင်းဖြစ်ပွားစဉ်ကမူရင်စေဝါသုံးဆွဲထားမှုရှိမရှိစစ်ဆေးထားတဲ့အဖြေကိုလည်းတရားရုံးမှာရုံးထုတ်စစ်ဆေးတဲ့အခါမှာသာသိခွင့်ရမှာဖြစ်တယ်လို့ရဲမှူးခင်မောင်ကြီးကဆက်လက်ပြောကြားခဲ့ပါတယ်။မေအိုဆိုအမှုနဲ့ပတ်သက်ပြီးဗဟန်းတရားရုံးမှာချုပ်ရဲ့ရမန်ယူတဲ့နှစ်ကြိမ်တိုင်တိုင်တေဆုံးတဲ့မတ်တေးနုရင်ရဲ့မိသားစုဟာတရားရုံးကိုလာရောက်ခြင်းမရှိဘူးလို့သိရပါတယ်။အမှုဖြစ်စဉ်မှာတရုတ်ဆောင်မေအိုဆိုဟာပြီးခဲ့တဲ့ဒီဇင်ဘာလ25ရက်နေ့ကသရပါမဂဇင်းအက်ဒီတာမတ်တေးနုရင်ကိုလူမှုရေးကိစ္စနဲ့ပတ်သက်ပြီးမေးမြန်းရာကပြန်လည်ဖြေဆိုခြင်းမရှိတဲ့အတွက်ဒေါသကြောင့်ထိုးကျိတ်ဆုံးမခဲ့ရာကနေမတ်တေးနူရင်ဟာနန်ယိုကျိုအသက်ကြီးစရဲ့တံရရီနဲ့တေဆုံးခဲ့တာဖြစ်ပါတယ်။ရဲစခန်းမှာတရုတ်ဆောင်မင်းအိုဆိုကတေဆုံးသူနဲ့မြမဝမ်ခွဲတပည့်တော်ဆက်တယ်လို့ထွက်ဆိုခဲ့တာကြောင့်တေဆုံးသူမတ်တေးနူရင်ရဲ့မိသားစုဝင်တွေကကျေနပ်မှုမရှိဘဲတေဆုံးသူနဲ့မင်းအိုဆိုဟာဘာမှတော်ဆမှုမရှိဘူးလို့သတင်းစာရှင်းလင်းပွဲပြုလုပ်ပြီးပြန်လည်ဖြေရှင်းခဲ့ပါတယ်။